မင်္ဂလာပါရှင်ကျမရဝန်ဒီပါ DV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားအောင်ပါရှင်စစ်ကောင်းဆောင်ကလက်ရှိဖြစ်နေတဲ့တိုက်ပွဲတွေအတွင်းအရာရှိစစ်တီတွေရဲ့ဇနီးတွေကိုပါစီရေးမှာအသုံးပြုလာတဲ့အတွက်မိသားစုတွေစိတ်ပူပန်နေကြတယ်လို့တက်တဲ့နီးစပ်သူတွေကနေသိရပါတယ်ကရင်ပြည်နယ်မြောက်ရီမြို့တငန်းညင်အောင်နယ်မြေကအခြေစိုက်စစ်စခန်းတွေကို KNU နဲ့ပူးပေါင်းတပ်တွေလာရောက်မတိုက်ခိုက်ခင်တရင်မှုနဲ့တက်ခွဲမှုတွေကသူတို့မိသားစုဝင်တွေကိုဘေးလွတ်ရာကိုရွှေ့ခဲ့ပေမဲ့တခြားအဆင့်မိသားစုဝင်တွေကိုတော့တိုက်ပွဲမှာကူးတိုက်ခိုက်နေလို့ခမာယာ355နဲ့နီးစပ်သူတယောက်ကပြောပါရယ်စစ်ကောင်စီတက်အနေနဲ့လူသစ်မစုဆောင်နိုင်တယ်လို့စစ်ကောင်စီတက်သားနဲ့ပြည်သူစစ်အင်အားပြုံးတိလာတဲ့စစ်တပ်ဟာအရာရှိစစ်တီဇနီးတွေကိုစစ်တနံပေးပြီးနောက်တန်းမှာမိမိစခန်းမကြအောင်ကာကွယ်တာကအစဉ်လာဖြစ်ပေမဲ့မိသားစုဝင်တွေကိုရွှေ့ပြားရမှာလဲတန်းတူဖြစ်စေခြင်းနဲ့လို့စစ်မှုထမ်းတယောက်ကပြောပါရယ်ရခိုင်ကချင်ကရင်နဲ့ကရင်ပြည်နယ်မှာတိုင်းရင်းသားလက်နက်ကင်တပ်တွေနဲ့လက်ရှိဖြစ်နေတဲ့တိုက်ပွဲတွေမှာနောက်တန်းကအရာရှိစစ်တီတွေရဲ့ဇနီးတွေကိုပါစီရဲမှာအသုံးပြုလာတယ်လို့လဲတပ်မိသားစုဝင်တယောက်ကပြောပါရယ်အာနာဒိနာရဲ့စစ်ကောင်စီကလက်ရှိမှာတိုင်းရင်းသားမဟာမိတ်တော်လှန်ရေးတပ်တွေရဲ့ဗပောင်းဆောင်ကထိုးစစ်ဆင်တိုက်ခတ်တာကိုကြုံတွေ့နေရတာပါရှင်။ AR တိုင်းမူအိုဘေမြို့နယ်ကမော်တော်ဆိုင်ကအယောင်းဆိုင်တွေမှာအဝယ်မရှိသလောက်ဖြစ်နေတဲ့အတွက်မော်တော်ဆိုင်ကအယောင်းပြကန်15ခုထပ်မင်းပိတ်သိမ်းထားရတယ်လို့မော်တော်ဆိုင်ကရောင်းဝယ်ရေးလုပ်ငန်းရှင်တွေစီကနေသိရပါဗျ။စစ်ကောင်စီတပ်ကအာနာသိမ်းပြီးတဲ့နောက်အလုတ်ကန်ရှာပါတဲ့စီးပွားရေးတွေကျဆင်းနေပါဗျ။မော်တော်ဆိုင်ကအယောင်းဝယ်မရှိသလောက်ဖြစ်ပြီးမတ်လပထမပတ်အထိမော်တော်ဆိုင်ကအယောင်းပြကန်15ခုထပ်မင်းပိတ်သိမ်းထားရတယ်လို့သိရပါဗျ။မိုးပင်မြို့နယ်မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ဆိုင်ကအယောင်းပြကန်တွေကိုရုတ်တရက်ဝင်ရောက်ပြီးလိုင်စင်မဲ့ဘိန်းတွေကိုစစ်ဆေးဖမ်းဆီးတာဆိုင်ကစီးတဲ့သူတွေကိုရေအန်နီယယ်ကာကွယ်ရေးလို့ခေါင်းစဉ်တက်ကဖမ်းဆီးစစ်ဆေးငွေညစ်တာဆိုင်ကပေါ်ယောက်ျားလေး2ယောက်စီးလိုက်ရင်ချိန်ချောက်ငွေညစ်တာတွေနဲ့စက်သုံးစီစီတွေအစမတန်ထိုးတက်နေတာတွေကြောင့်အခုလိုအခြေအနေတွေဖြစ်ပေါ်လာတာလို့မိုးဝင်မြို့ကဆိုင်ကအယောင်းဝယ်လုပ်ငန်းရှင်တယောက်ကပြောပါရယ်မိုးဝင်မြို့နယ်ကဒေသခံလေသမားတယောက်ကလည်းအခုအချိန်ဒီမှာအစ်စ်မဝယ်နိုင်တဲ့အပြင်ရှိတဲ့ဆိုင်ကကိုတောင်ထုတ်ရောက်လိုက်ရတယ်လို့ပြောပါရယ်ရှင်ဖလန်းခရိုင်ရီကော်ဒါမြို့ရဲ့ဂျာကာလာပညာရေးမှာကျောင်းသားကျောင်းသူတထောင်ကျော်ကိုပညာသင်ကြားပေးနေပြီးကျောင်းသုံးပုံလေးစာအုပ်ဝယ်ရရှိဖို့အခက်အခဲတွေကြုံတွေ့နေရတယ်လို့သိရပါရယ်ဒီသတင်းကိုဟန်နာပေးပို့ထားတာပါရှင်ချင်းကကွေရီတပ်တွေထိန်းချုပ်ထားတဲ့ချင်းပြည်နယ်ဖလန်းခရိုင်ရီကော်ဒါမြို့ရဲ့ဂျာကာလာပညာရေးမှာကျောင်းသားကျောင်းသူတထောင်ကျော်ကိုပညာသင်ကြားပေးနိုင်နေပြီလို့သိပြပါဗျ။ဟွာငိုဒီတန္တရအစိုးရလက်အောက်ကရီကော်ဒါမြို့ရဲ့ဂျာကာလာပညာရေးကို2022ခုနှစ်ဧပြီလကတည်းကစတင်နေခဲ့ကြပြီးအခုပညာသင်နည်းနဲ့ဆို3ချိန်မြောက်ရှိပြီဖြစ်ပါတယ်။အားလုံးလိုလိုကျွန်တော်တို့ကြောင်းတက်ခွင့်ရပြီအဲ့ဒါမျိုးနဲ့ပြောမယ်ဆင်ကျွန်တော်တို့ရာနှုန်းပြနေပါအောင်ဝင်နေပြီပေါ့နော်ပြီးတော့ကျွန်တော်တို့ဒေတာမှာရှိတဲ့ရွာပေါင်းအားလုံးမှာကျောင်းရှိတဲ့ရွာပေါင်းက50ပေါ့နော်အဲ့ဒီ50မှာကျွန်တော်တို့ကျောင်းဖွင့်နိုင်တာကတော့40ဝန်းကျင်ရှိတော့ကျောင်းဖွင့်နိုင်တဲ့ရာခိုင်နှုန်းအဖြစ်တော့90ရာခိုင်နှုန်းလောက်တော့ရှိမှာပေါ့95ရာခိုင်နှုန်းလည်းဖြစ်ချင်းဖြစ်မယ်ဒါပေမဲ့အဲ့ဒီကျောင်းဖွင့်တဲ့ကျောင်းတိုင်းကကျွန်တော်တို့ဒေတာအစိုးရလက်အောက်မှာတင်းတင်းထားတာမျိုးမရှိသေးဘူးလွတ်လပ်စွာဖွင့်ထားတဲ့ကျောင်းလည်းရှိတယ်ကိုဘာသာဤကိုချက်ဘာသာဤကျောင်းတွေလည်းရှိတယ်တော့ကျွန်တော်တို့ကျွန်တော်တို့အစိုးရလက်အောက်မှာဒေတာန္တရအစိုးရလက်အောက်မှာဖွင့်တာက30ဝန်းကျင်ပေါ့နော်ရီကော်ဒါမြို့ထဲနဲ့နီးပတ်ဝန်းကျင်ကြီးရွာရီမှာပါစာတင်ကျောင်းပေါင်း40ကျော်ဖွင့်လှစ်ထားပြီးစည်စနာဝန်ထမ်းဆရာဆရာမ120ကျော်ကတင် जा ပေးနေတယ်လို့ဆိုပါတယ်စာတင်ကျောင်းတွင်မှာတင်ရိုးသစ်12တန်းအထိကျောင်းသားတွေကိုတင် जा ပေးနေပြီးချင်းဘာသာစကား3မျိုးချင်းအမှုပညာနဲ့ခရီးယန်ဘာသာရေးစာပေတွေကိုပါထက်သွင်းတင် जा ပေးနေတယ်လို့လည်းသိရပါတယ်ဟုတ်ကဲ့ကျွန်တော်တို့ပြည်သူ့အချုပ်ရေးအဖွဲ့ကနေပြီးတော့ဒီပင်ငယ်ဘက်ကတော့ကျွန်တော်တို့တက်နိုင်တဲ့ဘက်ကနေဒီကန္တာအမျိုးမျိုးကနေကျွန်တော်တို့ဒီပံပိုးမှုတွေထောက်ပံ့မှုတွေလုပ်တယ်ဘောနောပြီးတော့အတူတူဆက်မှာကျွန်တော်တို့ဒီ funding ပိုင်းမှာကြတော့အများကြီးကိုယ်ငွေပံပိုးနိုင်တာတော့မရှိဘူးဒါပေမဲ့ကျွန်တော်တို့ရဲ့ဒီမိခင်အဖွဲ့အစည်းဖြစ်တဲ့ HPO CDF Program အနေနဲ့ကြတော့ကျွန်တော်တို့ဒီလာရှင်ပေါ့ဒီကျောင်းဆရာဆရာမတွေကိုကျွန်တော်တို့ဒီချင်းမြငွေအနေနဲ့လာဆောင်ငွေမျိုးသဘောမျိုးမဟုတ်ဘဲနဲ့အချင်းမြငွေသဘောမျိုးနဲ့ကျွန်တော်တို့ဒါထောက်ပံ့ပေးနေတာတော့ရှိပါတယ်
အထက်တန်းအဆင့်အောင်မြင်ပြီးသူနဲ့စီဒီယံဝန်ထမ်းတွေကစေတနာဝန်ထမ်းဆရာဆရာမတွေအဖြစ်ပြန်လည်တင်ကြားပေးနေပြီးကျောင်းသားမိဘတွေနဲ့ဟွန်ငူးတည်တံတရအစိုးရအဖွဲ့ကပူးပေါင်းပြီးတလတသိန်းလုံးနဲ့ဆရာဆရာမတွေကိုထောက်ပံ့ကြေးရီပီအက်နေတယ်လို့လည်းသိရပါတယ်။ရီကော်ဒါမျိုးဟွန်ငူးတည်တာမှာပညာရေးလိမ္မာမှုအဆင်ပြေနေပေမဲ့လည်းကျောင်းသုံးပုံနဲ့စာအုပ်ဝယ်ယူရရှိဖို့အခက်အခဲတွေရှိနေတယ်လို့ပညာရေးတာဝန်ခံကပြောပါတယ်။ကျွန်တော်တို့မှာအခက်အခဲရှိတာကတော့ပြဋ္ဌာန်းစာအုပ်ပဲဖြစ်ပါတယ်ပြဋ္ဌာန်းစာအုပ်ကျွန်တော်တို့မှာလုံးလောက်မရှိနိုင်ဘူးအဆင်ပြေအောင်လဲကျွန်တော်တို့အခုထိဘယ်လိုလဲမဖြစ်စေနိုင်တဲ့ဘူးစောင့်ရမှုမရှိနိုင်တဲ့ဘူးကျွန်တော်တို့မြို့ပေါ်ကနေအဲ့ဒီပြဋ္ဌာန်းစာအုပ်တွေဝယ်ယူဖို့မြို့ပေါ်မှာလဲစည်ရဲ့ခြေနေရအကြောင်းဆိုင်မဖွင့်နိုင်တာတို့အခက်အခဲမျိုးကြုံကြတော့ကျွန်တော်တို့မှမာနိုင်တာပေါ့နော်ပြီးတော့မှကိုယ့်ဟာကိုယ်ထုတ်ယူဖို့အမြအကျွန်တော်တို့စပစ်စီရီလုံလောက်ဖို့လည်းမရှိသေးဘူးချင်းပြီနဲ့ရီကော်ဒါမျိုးကိုချင်းကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေကနိုဝင်ဘာလ13ရက်နေ့မှာတိုက်ခိုက်သိမ်းယူထားတာဖြစ်ပြီးပြီးသူအုပ်ချုပ်ရေးလုပ်ငန်းတွေစတင်နေရကြောင်းပြီးသူတွေအချင်းစွာနေထိုင်နိုင်ပြီလို့လည်းဒေသခံတွေနဲ့ကာကွယ်ရေးတပ်ဖွဲ့တွေကတည်ရပါတယ်ကျွန်မဟန္နာပါကရင်နေပြည်နယ်နဲ့စကိုင်းတိုင်းတွေကစစ်ဆောင်ကျောင်းနှစ်ကျောင်းကိုမတ်လ10ရက်နေ့မှာကျောင်းသုံးပစ္စည်းနဲ့စာရေးကိရိယာတွေထောက်ပံ့ပေးခဲ့တယ်လို့ကရင်နေပြည်နယ်အခြေစိုက်စစ်ပေးဆောင်ကူညီတဲ့အဖွဲ့တစ်ခုဖြစ်တဲ့ Freelance Volunteer မြန်မာ FVM ဖွဲ့စည်းရနေသိရပါဗျ။လိုင်ကမြို့အရှိတ်ချန်ကကျောင်းတစ်ကျောင်းနဲ့ကတာခရိုင်ဗမောက်မြို့ထဲကကျောင်းတစ်ကျောင်းကိုထောက်ပံ့ပေးခဲ့တယ်လို့ဆိုပါရယ်။ဗမောက်မြို့ကိုတော့ CDN ဆီယာမတယောက်နဲ့ချိတ်ဆက်ပြီးလှူခဲ့တာဖြစ်ပြီး FVM အနေနဲ့စာနေအခါပိုင်းကိုကူညီတာများကပညာရေးဘက်အများကြီးကူညီထားတာမျိုးမရှိသေးဘူးလို့ FVN အဖွဲ့ပြောရေးဆိုရင်ရှိသူက DVB ကိုပြောပါရယ်လွိုက်ကိုအရှိတ်ချမ်းမှာရှိတဲ့အကြောင်းကပြီးခဲ့တဲ့ဖေဖော်ဝါရီလပိုင်းကလေးကကျောင်းပြန်ဖွင့်နေပြီဖြစ်တဲ့အတွက်စာရေးကိရိယာလိုအပ်ချက်တွေရှိနေတဲ့အပြင်ကျောင်းသုံးပုံလေးစာအုပ်တွေဝယ်မရတာတွေလည်းရှိတာကြောင့်မပို့ပေးနိုင်တဲ့အခြေအနေတွေလည်းရှိတယ်လို့ပြောဆိုပါရယ်ဗမောက်ဘက်ကတော့အဆက်အသွယ်သိပ်မကောင်းတဲ့အတွက်ကိုထုကိုတသွားနေရတယ်လို့ဆိုပါရယ်ရှင်DVV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါရှင်ကျွန်မကတော့ဝမ်ဒီပါ